မင်္ဂ e လာပါ EIM Exercise is Medicine အစီအစဉ်ကနေပြီးတော့မှဒီနေ့ကတော့အထွေထွေလေးကြင်간ပါတော့အဲ့တော့ခါနာတာလည်းမဟုတ်ဘူးခေါင်းနာတာလည်းမဟုတ်ဘူးဘာယောဂဗေဒီစီအထူးသဖြင့်ဆရိုးချိမှများလာတော့အရေးပြားလေးပနာသူနိုင်တွေများတယ်အဲ့သွေးလေးပနာသူနိုင်တွေလည်းများတယ်အဲ့ဘာမှမဟုတ်တဲ့သွေးဆူးဆူးနိုင်တွေတတူရပါတယ်ဒီကိုယ်လုံးရဲ့သွေးလေးပတ်မှုများနေလေနေလေခန္ဓာကိုယ်ရဲ့ကျန်းမာရေးကပိုကောင်းလာတယ် immune system ကပိုကောင်းလာတယ်အခုဖြစ်မဲ့ covid ယောဂကိုလည်းပို့ပြီးတော့ကဝယ်နိုင်မှာဖြစ်ပါတယ်အဲ့တော့ဒီဟာတွေက ဘက်မှာအနည်းဆုံး9ရက်လောက်အောင်မှာဖြစ်ပါတယ်နော်ဟိုခက်ခက်ခဲခဲမဟုတ်ပါဘူးခေါင်းခါချီလဲပါပဲအဲအရင်ဆုံးကခေါင်းလေးချိန်กันလေးနဲ့စာလောက်အောင်မှာဖြစ်ပါတယ်ဒါပန်းလေးချိန်กันနဲ့မှာပါနေကြပါပဲလောက်ကြည့်အောင်1 2 3 4 5 6 8 7 6 5 4 3 9ဒါခေါင်းမှာပြီးလို့ရှိရင်အဲလက်လှုပ်ရှားမှုလောက်အောင်မှာဖြစ်ပါတယ်1 2 3 4 5 6 9 8 8 9 6 5 4 3 7 7ကလက်လက်ကျင် Gamma အဲပြီးတခါမှာခားလေးကျင် Gamma ခေါင်းနဲ့လက်နဲ့ပြီးတဲ့ခါကျတော့ခါပါခါကိုဘယ်ညာလှည့်ပြန်มาဖြစ်ပါတယ်အဲတော့လက်အားနဲ့လွှဲပြီးတော့ခါကိုတဖြည်းဖြည်းလွှဲသွားมา1 <laughs> 2 3 4 5 6 9 8 8 6 5 6 9 ၄၃တန်ရအပိရိခါကြတော့ဖနာအောင်ပိုင်းလေးချင်းကဖြစ်ပါတယ်အောက်ပိုင်းလေးချင်းကခုံလေးကိုလက်နဲ့ကင်လာပြတဲ့ခါမှာခြေပြားနှစ်ဖက်ကိုပုံမြောက်မယ်၁2 3 4 5ဆိုပြီးတော့ပြန်ချမယ်ပြန်ပြန်မြောက်မယ်၁2 3 4 5ဆိ 1. 1. 5ုပြီးတော့ပြန်ချမယ်အခါ90လောက်မှဖြစ်ပါတယ်အဲပြီးလို့ရှိရင်ဖနာအောင်ကိုထောက်ပြီးတော့ခြေပြားနှစ်ဖက်ကိုပေါ်ထောင်ထားမှဖြစ်ပါတယ်ဒါမှခြေအလုံကနောက်ကကြွက်သားတွေတခါတည်းတင်းတယ် ဒီနေ့3 4 5ဆိုပြန်ချက်မယ်။လို့ရှင်ခြေပြောက်ကိုပြန်ထောင်းမယ်။ဒီနေ့3 4 5ပြန်ချက်မယ်။ခြေပြားလေးကော့တင်မယ်။ဒီနေ့3 4 5ပြန်ချက်မယ်။အခါ90လောက်မှာဖြစ်ပါတယ်။ပြီးတဲ့အခါကျတော့ဒီခုံနိုင်ငံကိုလက်လက်ခိုင်နှားပြတဲ့အခါမှာသူ့ကို꿰ပြီးတော့မှာပေါင်းကြွတားတွေကိုသိကျင်းကလောက်꿰ပြီးမှာဖြစ်ပါတယ်။ဒီနေ့3 4 5ဆိုပြန်ချက်မယ်။တဝက်ထိုင်ချက်မယ်။ပြန်ထိုင်မောင်။ဒီနေ့3 4 5ဆိုပြီးတော့ပြန်ထားမယ်။ပြန်ထိုင်မောင်။ဒီ ၄၃၅ဆိုပြကြပါတယ်အခါ20လောက်မှာဖြစ်ပါတယ်အဲအခါမှာဒီခေါင်းခါခြေလက်လက်ချင်ခံနေလုပီးသွားမှာဖြစ်ပါတယ်တကူသုံးတွေးလဲ့ပတ်မှုတွေမှန်စီပါတယ်အဲအခါမှာခနာကိုရဲ့ခုခံရဆန်နေကိုပူမှုပြီးတော့မှာအကောင်းစီမှာဖြစ်ပါတယ်အလုံးမဲ့လိုက်လုံနေညနိုင်မယ်လို့ပြောလင်းပါတယ်ကျေးဇူးပါ